မယ်ဆိုပြီးတော့ဒီလိုရှင်းလင်းထားတယ်ဒါကအဓိပ္ပာယ်တစ်ချက်နောက်တစ်ချက်ကတော့ဥပါဒံယုတ်တွေကိုရှုပါသုံးသပ်တဲ့အပိုင်းမှာလွယ်ကူသောနည်းစနစ်တစ်ခုကိုလည်းဘုရားရှင်ကညွှန်ကြားတော်မူလိုသည့်အတွက်အကန့်အသတ်ကိုရှုဖို့ရောညွှန်ကြားတော်မူခြင်းဖြစ်တယ်ဆိုပြီးဒီလိုလည်းရှင်းထားတယ်ဘယ်လိုလွယ်ကူတယ်လို့မေးတော့ယောဂဝဇ္ဇရပုဂ္ဂိုလ်ကအကန့်အသတ်ကိုမြင်လိုက်လို့ခုနကအကြည်ဓာတ်အတုံးခဲမှတည်ရှိနေတဲ့အကန့်အသတ်ကိုညာနဲ့ထိုးပေါက်ပြီးစိုက်ရှုနိုင်လို့အကန့်အသတ်ကိုမြင်သည်နဲ့တပြိုင်တည်းကလအမှုစတွေ့ပြီကလအမှုစတွေ့တဲ့အချိန်ခါကျတော့မှကလတစ်ခုအတွင်းမှာတည်ရှိတဲ့ဓာတ်လေးပါးကိုရှုလို့ရတယ်ကလတစ်ခုအတွင်းမှာတည်ရှိနေတဲ့ဓာတ်လေးပါးကိုရှုနိုင်တဲ့အခါကျမှပရမတ္ထသစ္စာနယ်ကိုဆိုင်မှာဖြစ်တယ်အဲဒီပရမတ္ထသစ္စာနယ်သို့ဆက်ရောက်သွားတဲ့ပုဂ္ဂိုလ်ကဓာတ်လေးပါးရှုလို့ရှုယုံမျှဖြစ်ကိစ္စပြီးပြီလားဆိုတော့မပြီးသေးဘူးထိုယုတ်ကလတစ်ခုအတွင်းမှာဒီဓာတ်ကြီးလေးပါးကိုမိကျွမ်းပြီးဖြစ်ပေါ်နေတဲ့အစဉ်အနတ်အယတာဩဇာအစရှိတဲ့ဥပါဒါယုတ်တွေကိုလည်းဆက်လက်ပြီးရှုပွားသုံးသပ်ရမှာဖြစ်တယ်အဲဒီလိုရှုပွားသုံးသပ်နိုင်ပါမှပရမတ္ထသစ္စာအစစ်ဖြစ်တဲ့ယုတ်ပရမတရားကိုစတင်သိရှိမှာဖြစ်တယ်အဲဒီယုတ်တရားဒီသာလျောဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တယ်အတုံးအခဲကြီးတွေကနမပြိုသေးတဲ့အတုံးလိုက်အခဲလိုက်ကြီးတွေဝိပဿနာသွားရှုလို့ကတော့ဘုရားကုံနဲ့မောင်းပုံစောင်းမတန်ဆိုတဲ့ထုံးတဲ့ကိုဝင်သွားမှာဖြစ်ပါတယ်နော်ဘုရားရှင်ဆွလိုတဲ့ဝိပဿနာအစစ်ဘယ်လိုမှမဖြစ်နိုင်ပါဘူးဘုရားရှင်ဆွလိုတဲ့ဝိပဿနာအစစ်ကိုရှုခြင်းတဲ့ပုဂ္ဂိုလ်ကဒီယုတ်ပရမတရားတွေကိုစနစ်တကျသိအောင်ရှုရမယ်ဒီလောက်နဲ့လုံလောက်သလားမလုံလောက်တော့နံပရမတရားတွေကိုလည်းသိအောင်စနစ်တကျရှုပွားသုံးသပ်ရမှာဖြစ်ပါတယ်အဲဒီလိုရှုပွားသုံးသပ်လိုက်တဲ့အပိုင်းမှာကလတစ်ခုအတွင်းမှာတည်ရှိနေတဲ့ယုတ်ပရမဓာတ်သားတွေနဲ့ပတ်သက်ပြီးဉာဏ်ဖြင့်ပိုင်းခြားယူတဲ့အခါမှာကဏ၃မျိုးအတုံးခဲ၃မျိုးကိုဖြိုခွဲပြီးရှုပါဆိုပြီးအထက်ကရာတွေကညွှန်ကြားထားပါတယ်ကဏဝိနိဘောကယုတ်တုံးယုတ်ခဲဒီကိုဉာဏ်နဲ့ဖြိုခွဲပြီးရှုရမယ်အဲဒီမှာကဏဝိနိဘောကဆိုတာနဲ့ပတ်သက်ပြီးတော့ကဏဝိနိဘောဂန္တိတန္တေတိသမုဟာကိစ္စကဏနံဝိနိဘုဇနံဝိဝေစနံဒါကမေဇိမပန္နတတိကသမျက်နှာ3ဒီကပထမတွဲသမျက်နှာ365မှာဖွင့်ဆိုထားပါတယ်ဒီကနိကေမဟာတိပရဏသုတ်တဒီကမှာလည်းပုံစံတူပဲဖွင့်ဆိုထားပါတယ်ပြောလိုတာကတော့မန္တတိကဏသမုဟာကဏကိစ္စကဏခေါ်တဲ့ယုတ်တုံးယုတ်ခဲ၃မျိုးကိုဉာဏ်နဲ့ဖြိုခွဲဖောက်ထွင်းပြီးရှုပွားသုံးသပ်ပါအဲဒီလိုရှုပွားသုံးသပ်နိုင်ပါမှနွားဆိုတဲ့အမှတ်ဉာဏ်ပြောက်ပြီးနွားသားဆိုတဲ့အမှတ်ဉာဏ်ရောက်ရှိသလိုယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတဲ့အမှတ်ဉာဏ်တွေပြောက်ပြီးယုတ်တရားအစုအပုံပဲရှိတယ်ဆိုတဲ့အမှတ်ဉာဏ်တွေပေါ်လာမှဖြစ်ပါတယ်ဒါဥပမာနဲ့ဥပမေယနှီးနှောပြီးတော့အထက်ကရာဒီကဆရာတော်များကရှင်းလင်းထားတယ်သို့သောဒီနေရာမှာစကားလေးညှပ်ပြီးတော့ထပ်တော့နည်းနည်းပြောချင်ပါတယ်ဘုန်းကြီးတို့အစဉ်အလာအဖြစ်ဆိုရိုးကတော့ယုတ်လောကမှာလည်းခဏ၄မျိုးနတ်လောကမှာလည်းခဏ၄မျိုးဆိုပြီးဒီလိုတော့ပြောရိုးဆိုစဉ်ရှိကြပါတယ်ခုအထက်ကရာဒီကများကတော့ယုတ်လောကမှာခဏဘယ်နှမျိုးဖွင့်ဆိုထားလဲ၃မျိုးသာဖွင့်ဆိုထားပါတယ်နော်သန္တတိကဏသမုဟကဏကိစ္စကဏဆိုပြီးကဏအတုံးကဘယ်နှမျိုးရှိလဲ၃မျိုးအဲဒီတော့အဲ့ဒီ၃မျိုးကိုဖြိုခွဲအောင်ရှုရမယ်ဆိုတော့သန္တတိကဏဆိုတာကဘာလဲလို့မေးတော့ခုနကအကြည်တဲ့အတုံးအခန်းကြီးအတိုင်းမြင်ခဲ့ရင်တော့ပရမတ္ထသစ္စာနယ်ကိုမဆက်ရောက်သေးဘူးယုတ်သန္တတိအစဉ်အတန်းကိုမဖြိုခွဲနိုင်သေးဘူးလို့ဆိုရတယ်အစဉ်အတန်းအတုံးခန်းကြီးကိုမဖြိုခွဲနိုင်သေးရင်ပရမတ္ထသစ္စာနယ်ကိုမဆက်ရောက်သေးဘူးဆက်ရောက်တော့အောင်ဘာလုပ်ရမလဲအဲ့ဒီအကြည်ဓာတ်အတုံးခဲမှာတည်ရှိနေတဲ့အာဂတဓာတ်ကိုမြင်အောင်ထုတ်ဆက်ပြီးရှုရမှာဖြစ်ပါတယ်အာဂတဓာတ်ကိုထုတ်ဆက်ရှုလိုက်လို့ကလတ်တစ်ခုရဲ့အကြမှာတည်ရှိနေတဲ့ဘုံဘုကလတ်တည်းရဲ့အကြမှာတည်ရှိနေတဲ့အာဂတဓာတ်ကိုမြင်သိနေတပြိုင်နက်တည်းယုတ်ကလအမှုန်လေးတွေဆက်ပြီးပြီ
Any yoga among 20 in Yama, Brandi Gana, Yogi, Yellow Soya Valley. Toto, Yogi Bogomia, and 3 Habo, a check of Dimatan, Mammy Bede. Tainan, Hilo, a Saint Jimala, Hilam Hobo, no? Shunega Bogo, Johnny Lamy, so in the Marina, India, Lamy Solution. Yes, he will be delivered soon as they get to bring the test. Second way, I will Magoga, Kana, Goni, Magala, Moni, Chip, Bobby Tripper. Taga Lindia Tana, Lindia Muya, saying Wagan. You know, deliver to like a Miram Chiwame, should be my Tiame, Jimmy over, and she don't get to be Agata Mio, should be my Galapiame. The Singaro, for you, Sa until the Yogi Boguri, Random Machibo, Naja, and Sam Chipane. I don't want Yala, Lindia Muprisia, Akon, Lavi, Solution, and Toboga. Romani did not meet deliver, say, should I did it when it is a government and give Magala among it, what to it, a same name of Wado. Particular. We and Yanga, Yaja, Lavi, the Brahmada, this and they go come and she's on giving when Baba. You know, ain't no Gala among women, like Brahmada, this and the Sabilas from Saidu, Namuha, you above us, and don't again when Yana, two questions here. You above a don't get Raga, Valero, Miro. Yoga the Goma, but when you are Dizo, while you ascend Yada, others will be, and then to the body Shiku Shiva. The show Yoga de Jado, but when you are Dizo, while you ascend and Yada, others will be your body Gogu Shiva. A Jojo Yoga de Jado, but when you are Dizo, while you ascend and Yada, others Zimita, Saku Aji, Domoho. Na Aji, Domo, Nakon Aji, Domo, Shaji, Domo, Goji, Domo, Haya, Sobiro, Yogodia, Sego, and Tishi. The Joe Yoga Dijaro, but we are what you know why you're a sin and not Yada, or Zaziwida, Bawayo, Sobiro, Sego, and Tishi. Any Yoga Diga, Sego and Jiga, Sego, Messi Mavashi, Sego and Jija, Bawini, Yoga, Messi Mavashi. Na Ajida Bawini Yoga Nama Vesile Nako Ajida Bawini Yoga and Nakoma Vesile, Shajida Bawini Yoga Shama Vesile, Todo Kaya Ajida Lokore, O Ajida Bawini Yoga to Golo Namjasile, Mafila, to Golo Baniagoba Bichi, Leonard Bobby, Sanjiva, Tigiva, Tia Gondide near Dema Dikaya Ajida Shi. Allow you to go look at Namjan, she needed you to cook out, Pawa Yochipa. Pawa Yobani, Bawa Dada Gladi, let go look at Namjama, DC Nivana. You know, DC needed a job. Bogo Diago Mile, Daga, Mugabe, Daga, Mutmi Velo, Lunalin, and Lambi, Dinah, Pajama. Di Bawa Yoga, Mutalo Dio, a Mutmi Dio, Tinsha, Pobia, Mini, Pare. Not the Gugara, when you Zivida Noga Gala. Zivida Noga Gala Saraga, when you ate Galadega, Lenu Shin Himari. Mandavana, Dizolo, Coso, and the Champion, a Lumpine, a Gumia Chariot, Galadilasi. Jaha Dizon got a Dizon Chariot, Yoga Gubia, Yoga di Malasi. Not the Gugara, when you. The needed over on Bulo Bene, Sirena, Dizon got a Zivida Noga Galadilasi. Not a Gugara, a sanguine ship being needed, a San Gigi or Wayne Abby Toba needed. But the guy Dizon got a Dizon of when you let Zivida Noga Galadilasi. Any Zivida Noga Gladi had to go look at Namja Shiva. The moon had a good young for you lemma, a John the Google job. Young Lavi Soja, any my dog is say ling, any say that Yamaba, Pampa, any Yama Zivida Noga Galadilasi. The late says or a garo, Goyo. Deliver any Martini be Shuba Donga Nangan, so ye says or a gala Mongolia upon super. Any galante going to go Dagoy, but we are what you know why you're saying that the others of his body are Shiku Bashir. Galatico machine and Dizon Dajan, no Galatico single Pipuania Pit. But now Jaja Pimela, any same Mabiam Message, Masumi, Penny Mama. The Zonda Udu Jom Shini, Yugla, a bounce of Pito, any Galantema, also Mare.
အဲ့ဒီဩဇာကိုလက်ပေါ်မှာသွားပြီးလိမ့်လိုက်ရင်လိမ့်လိုက်တဲ့နေရာမှာလည်းဒီဇိဝိတနောကကလခေါ်တဲ့အစာကိုဩဇာကိုခြေချက်ပေးမဲ့ဘာစကတည်သောဓာတ်တွေရှိတယ်။အဲ့ဒီဇိဝိတနောကကလဒီမှာတည်ရှိနေတဲ့ဘာစကဓာတ်ဒီဘာစကတည်သောဓာတ်ခေါ်တဲ့ဓာတ်အသီးသီးကဘုရားကလိမ့်လိုက်တဲ့ဇေအသီးသီးမှာတည်ရှိနေတဲ့ဩဇာဓာတ်အသီးသီးကိုသွားပြီးအာပိထောက်ပံ့လိုက်တဲ့အခါအဲ့ဒီဩဇာကြောင့်ဖြစ်တဲ့ယုတ်ကလကပြတ်သွားတယ်။ဩဇာဓမ္မကယုတ်ကြီးဖြစ်ပေါ်လာတယ်။အဲ့ဒီဩဇာဓမ္မကယုတ်ကလဒီမှာပါနေတဲ့ဩဇာတွေကတချို့ဩဇာကနောက်ထပ်ကလအတိတ်ကိုဖြစ်စေမဲ့ဩဇာလည်းရှိတယ်။တချို့ကလမှာပါဝင်နေတဲ့ဩဇာတွေကြတော့အတိတ်ဩဇာဓမ္မကယုတ်တွေကိုထပ်ဖြစ်စေမဲ့ဩဇာကိုဝိုင်းဝန်းပြီးအခုအညီအထောက်ပံ့ပေးနေတဲ့ဩဇာတွေလည်းရှိတယ်။အဘိထောက်ပံ့တဲ့ဩဇာနဲ့ဖြစ်စေမဲ့ဩဇာတွေယုတ်ကလချင်းမတူကြဘူးကွဲပြားနေတယ်။ဒါကိုကြည့်ကြည့်တော်ကြီးများကကလပြဩဇာဆိုပြီးသုံးတယ်။အဲဒီကလပြဩဇာကလည်းဘာစကတည်သောခေါ်တဲ့ဝဏကဇိဝိတနောကကလယုတ်တွေမှာပါနေတဲ့တည်သောဓာတ်ရဲ့အဘိထောက်ပံ့မှုအကူအညီကိုယူပြီးတော့ဝဏကလိမ့်ထားတဲ့စိတ်မှာရှိတဲ့ဩဇာကိုဥဒ္ဒယုတ်ကလဒီမှာပါတဲ့ဩဇာကိုသွားပြီးအပိထောက်ပံ့လိုက်တဲ့အခါနောက်ထပ်ဩဇာသမကယုတ်ကလအတိတ်တွေထပ်ပြီးဖြစ်ပေါ်လာတယ်။အစဉ်နဲ့မှာအဲ့ဒီလိုနီးအဖြစ်ကလပြဩဇာနဲ့ဘာစကဒီလိုတို့ကထပ်ပြီးထောက်ပံ့လိုက်တဲ့အတွေ့အဲ့ဒီလိမ့်ထားတဲ့နေရာမှာပဝန်းကျင်မှာဒီဩဇာဓမ္မကယုတ်ကလတိကပြန့်နှံ့သွားတာဖြစ်တယ်။ဒါကြောင့်ဒီဇိဝိတနောကကလကလည်းဒီကုလုံးမှာရှိတယ်။စားလိုက်တဲ့အစာဟာရတွေပြန့်နှံ့ပုံကလည်းပုံစံလိုပဲဖြစ်ပါတယ်။ဒါကြောင့်ယုတ်ကလတစ်ခုအတွင်းမှာတည်ရှိနေတဲ့ပထဝီယဝပြည်သောဝါယောအစိမ့်နဲ့ယတာဩဇာအစရှိတဲ့ပရမတ္တဓာတ်သားလေးတွေကိုဉာဏ်နဲ့ခွဲခြားစိတ်ဖြာပြီးမချုပ်နိုင်သေးဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့သံဃာနဲ့သမုဟပညာသံဌာနပညာခေါ်တဲ့ပညာအတုံးခရီမပြုတ်ကွဲသေးပါဘူးသမုဟပညာရှိနေတယ်ကလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့ပရမယဝပြည်သောဝါယောအစိမ့်နဲ့ယတာဩဇာအစရှိတဲ့သဘောတရားလေးတွေကိုဉာဏ်နဲ့ခွဲခြားစိတ်ဖြာပြီးရှုနိုင်ပြီဆိုရင်တော့သမုဟပညာခေါ်တဲ့အပေါင်းအစုအတုံးခကြီးပြုတ်ဝဲသွားပြီတို့တော့ဒီလောက်နဲ့ကိစ္စပြီးပြီလားမပြီးသေးဘူးကိစ္စကဏခေါ်တဲ့နောက်ထပ်အတုံးခရုပ်လုပ်ငန်းကိစ္စအတုံးခကြီးတစ်ခုရှိနေပါသေးတယ်ရုပ်လုပ်ငန်းကိစ္စအတုံးခဆိုတာကတော့ပထဝီဓာတ်ကဘာလုပ်ငန်းကိစ္စလုပ်တယ်အာဘောဓာတ်ကဘာလုပ်ငန်းကိစ္စလုပ်တယ်ဒီသောဓာတ်ကဘာလုပ်ငန်းကိစ္စလုပ်တယ်ဝါယောဓာတ်ကဘယ်လိုလုပ်ငန်းကိစ္စလုပ်တယ်ဆိုတော့သူဆိုင်ရာရုပ်တရားတွေမှာဆိုင်ရာလုပ်ငန်းကိစ္စတွေရှိပါတယ်အဲ့ဒီကိစ္စလေးတွေကိုခွဲခြားစိတ်ဖြာပြီးသိအောင်ယောဂဝဆရာပုဂ္ဂိုလ်ကရှုအောင်မှာဖြစ်တယ်ဒီလိုရှုနိုင်ရေးအတွက်ကိုကျမ်းဂန်များမှာလက္ခဏာရတ္တပိစုပရံပရဒ္ဓာနိအပိယုတ်တဲ့နန္ဒီကိုပြန်ပြီးသိသိပါဆိုပြီးတော့ဒီလိုညွှန်ကြားထားတယ်ပထဝီဓာတ်ကဥပမာကိက္ခလလက္ခဏာဓမ္မာရကသူ့ရဲ့သဘောဝလက္ခဏာပဲပဋိဌာဏအတ္တကလတ်တုယုတ်ပြားတို့ရဲ့တရားလုပ်ငန်းကိစ္စလေးကိုသူကဆောင်ရွက်ပေးတယ်ဘုဒ္ဓဂါကြီးတွေဒီမာကြီးတွေဒီသိမ့်ပေါ်မှာထိုင်နေကြတယ်ဆိုကြတယ်သိဆိုတဲ့ဒီကျမ်းမြင်ကပထဝီဓာတ်လုံခဲ့နေတဲ့ယုတ်တရားအစုပ်ပုံမှာပဲအဲ့ပထဝီဓာတ်ကမရှိကြဘူးဆိုရင်ဒီဂါကြီးတွေဒီသိမ့်ပေါ်မှာထိုင်လို့ရပါမလားကလတ်တုယုတ်တရားတွေရဲ့တရားဖြစ်ခြင်းလုပ်ငန်းကိစ္စကိုဒီပထဝီဓာတ်ကရွတ်ဆောင်ပေးနေတယ်။အာဘောဓာတ်ကြတော့အာဘန္ဒနာရတ္တကလတ်တုယုတ်တရားတွေကိုပြုတ်ကွဲမတော့အောင်သူကဖွဲ့စည်းပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုရွတ်ဆောင်ပေးတယ်။ဒီသောဓာတ်ကြတော့ပရိမာသနာရတ္တကလတ်တုယုတ်တရားတွေကိုရင့်ကျက်သွားအောင်သူကရွတ်ဆောင်ပေးတယ်။အပူပေးလိုက်လို့ရှိရင်ဘာဖြစ်လဲ။ပြောလူညံ့ပြီးတော့ဒီဖြစ်ရင့်ကျက်သွားတာပဲဝါယောဓာတ်ကတော့သမုဒ္ဒိရဏရတ္တကလတ်တုယုတ်တရားတွေကိုရွေရှမ်းသွားအောင်တဏှာမတဏှာတို့ရွေရှမ်းသွားအောင်ရွတ်ဆောင်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုသူကရွတ်ဆောင်ပေးနေတယ်
nhiပြောရင်တော့အာဘောဓကတော့ဗျူဟနရတ္တပဲဗျူဟနရတ္တဆိုတာကတော့ယုတ်တရားတွေကိုတိုးအောင်ပေါအောင်များအောင်ရွတ်ဆောင်ပေးတယ်ဘယ်လိုတိုးအောင်ပေါအောင်များအောင်ရွတ်ဆောင်ပေးတယ်ဒီကကြီးတွေနည်းနည်းဘဲကြီးစီတို့လိုဘဲစီလေးတစ်ခုရေစိမ်ကြည့်လိုက်ပါလားပွားမလားဘူးလားပွားလာတယ်ဒါတိုးပွားလာတယ်အလားတူပဲဘုန်းကြီးတို့ကလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့အာဘောဓာတ်ကလည်းကလတ်တွေယုတ်တရားတွေကိုတိုးအောင်ပွားအောင်များအောင်ရွတ်ဆောင်ပေးတယ်ဘယ်လိုလုပ်ပြီးဒီဥစ္စာကလတ်ကလေးကတော့သိတာဘယ်လိုလုပ်ပွားမလဲဘယ်လိုလုပ်များလာလဲမေးစီရတော့ရှိတယ်အဲ့ဒါယောဂီတူကကတိကတ္တလာမေးနော်သူကအဲ့ကလတ်ထဲမှာအစီအစေဩဇာဆိုတာပါပါတယ်ပြီးတော့အစီအစေဩဇာဆိုတာဘာလဲဒါလေးတွေကိုနည်းနည်းနားလည်အောင်ဘုန်းကြီးကပြောမယ်နော်ကလတ်တစ်ခုမှာအယောင်အစင်းဆိုတာရှိတယ်ဘာအယောင်အစင်းလဲဓာတိလေးပါလို့ရဲ့အယောင်အစင်းပဲအယောင်အစင်းလေးတစ်ခုတွေ့လိုက်တဲ့နီးနေတယ်ဘာနီးတာလဲလို့သိချာကြည့်ဟောပန်းမလေးကနီးတယ်သို့မဟုတ်ပန်းမလေးကဝါတယ်သို့မဟုတ်ပိဿာလေးကနီးတယ်သို့မဟုတ်ပိဿာလေးကဝါတယ်ပိဿာဆိုတဲ့ဒရက်ရှိရပန်းမဆိုတဲ့ဒရက်ရှိရနီးတယ်ဖြူတယ်နီးတယ်ဝါတယ်လို့ပြောဖို့ဒရက်တစ်ခုမှမရှိရဘူးလားရှိတယ်အဲဒီတော့ဒီနေရာမှာယုတ်ကလကလေးတွေကအယောင်လေးတွေရှိတယ်ဖြူတယ်ဆိုကြတယ်ဘာဖြူတာလဲဓာတိလေးပါလို့ရဲ့ဖြူနေတဲ့သဘောပဲဝါတယ်ဘာဝါရလဲဓာတိလေးပါလို့ရဲ့ဝါနေတဲ့သဘောပဲအနက်ဘာနဲ့လဲဓာတိလေးပါလို့ရဲ့အနက်ပဲအရသာဘာအရသာလဲဓာတိလေးပါလို့ရဲ့အရသာပဲအစီအစိဘာအစီအစိလဲဓာတိလေးပါလို့ရဲ့အစီအစိလေးပဲသို့ဟုတ်ဒီအစီအစိဆိုတဲ့နေရာလေးမှာအဲ့ဒီဩဇာလေးကနောက်ထပ်ကလတ်အသစ်ကိုထပ်မှဖြစ်စေပါတယ်ဒီကနေ့အဲ့ဒီလိုယုတ်ကလတ်ကလေးတွေကဩဇာကနောက်ထပ်အသစ်ထပ်ပြီးဖြစ်စေတာကိုသိအောင်မရှိချင်တာဘူးဟမ်ငင်းနေဟုတ်တယ်မလားသိရှုနေမလို့မပေါ်ဘူးနော်အဲ့တော့ဒီသိကျင်နေဆိုရင်တော့လက်နဲ့ရှုပြီးမှတွေ့လို့နော်ဒီဩဇာကနေနောက်ထပ်ကလတ်အသစ်တွေထွက်ပေါ်လာတာမြင်နိုင်တယ်ဘယ်ကံပါလဲဆိုတော့ခဏကအာရဇဩဇာနဲ့ကမ္မဇဝမ်းမီတို့ရဲ့အပိထောက်ပံ့မှုအကူအညီရရှိတဲ့အခါမှာဒီအစီအစဉ်ဩဇာလေးကနောက်တော့ကလတ်အတ္တတွေကိုထပ်ပြီးဖြစ်စေတယ်ဒါကအကြောင်းတစ်ခုနောက်အကြောင်းတစ်ခုအဲ့ဒီကလတ်ထဲမှာတိဇောတပါတော့တိဇောတကလည်းနောက်တော့ကလတ်အတ္တတွေကိုဖြစ်စေတော့အဲ့ဒီတိဇောတကလောင်စာရှိမှမီးဆိုတာလောင်လို့ရတယ်စီးမရှိဘူးလောင်လို့ရသေးလားမရတော့အဲ့ဒီစီးချက်ဆိုတာကဘာလဲလို့မေးတော့ဒီအဘောဓပဲဘုန်းကဩဇာအစီအစစ်ဆိုတာလည်းဗာလဲအဘောဓလုံခဲ့နေတဲ့သဘောမှတစ်ခုဒါကြောင့်ဒီအဘောဓဒီမြို့ဟနရတ္တယုတ်တရားတွေကိုတိုးအောင်ကောင်းအောင်များအောင်ရွတ်ဆောင်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုရွတ်ဆောင်နေတယ်အဲ့ဒီလိုပရမတ္ထဓာတအတိမှဆံရလုပ်ငန်းကိစ္စကလေးတွေရှိကြပါတယ်အဲ့ဒီလုပ်ငန်းကိစ္စကလေးတွေကိုခွဲခြားစိတ်ကြံပြီးရှုပွားသုံးသပ်နိုင်ပါမှပရမတ္ထသစ္စာနယ်ကိုရောက်ရှိပါတယ်ပရမတ္ထအစစ်ဖြစ်တဲ့ယုတ်တရားကိုစတင်သိရှိမှဖြစ်ပါတယ်ယုတ်တရားနဲ့လည်းဆိုမကသေးဘူးနန္တရားပိုင်းမှာလည်းခဏ၄မျိုးဆိုပြီးတော့အထက်ကရာဒီကာတွေမှာဖွင့်ဆိုထားပါတယ်နော်အဲ့နန္တရားပိုင်းနဲ့ပတ်သက်ပြီးခဏ၄မျိုးကတော့အထူးသဖြင့်မူလဒီကာကိုအခြေခံပြီးတော့သာဝိတ္တကံမြောက်မှာတော်များများလေးရေးသားတင်ပြထားပါတယ်နော်မူလဒီကာပထမအတွက်စာမျက်နှာ60မှာလာရှိပါတယ်ပူရိမာပစ္စည်းမာနနိရန္တရတာယဧတိဘုဒ္ဓနာမိဝဗုဒ္ဓိတတတိကနတာတထဖတ္တတိယဧကသမုခဝတိနဒုပိညေယကိစ္စဗေဒဝတိနဧကရမဏတဝတိနသဧကိဘုဒ္ဓနာမိဝဗုဒ္ဓိသမုခတိကနတာဆိုပြီးဒီလိုဖွင့်ထားတယ်။ဘာဆိုရလဲဆိုတော့ဘုန်းကြီးတို့စိတ်တို့မြည်ဒီမှာဝိချိခေါ်တဲ့နိယမလမ်းကြောင်းအတိုင်းဖြစ်ပေါ်သွားတဲ့စိတ်တွေလည်းရှိတယ်။ဝိချိမဟုတ်လို့ခေါ်ဆိုအပ်တဲ့ပရိသန္တိစိတ်မဝင်စိတ်သုတိစိတ်ကဲ့သို့သောစိတ်တွေလည်းရှိကြပါတယ်။အဲဒီစိတ်တွေဒီစိတ်တခဏတခုအတွင်းမှာစိတ်နှစ်ခုပြန်ယူဖြေရောဓမ္မတာမရှိဘူးစိတ်တို့မြည်ဒီမှာစေတသိက်နဲ့ကင်း၍ဖြေရောဓမ္မတာလည်းမရှိဘူးစေတသိက်တို့မြည်ဒီမှာစိတ်နဲ့ကင်း၍ဖြေရောဓမ္မတာလည်းမ
မရှိပါဘူးမရှိတော့ဥပမာဘုန်းကြီးတို့ဇာနဝိจิတခုပြောတတ်စို့နော်တော့မဟုတ်ယခုလိုတရားနာနေတဲ့အချိန်ခါမှာဖြစ်ပေါ်သွားတဲ့သောတာဒွါရဝိจิတခုပြောတတ်စို့ကိုတရားတန်ကြီးကိုနန်းထောင်နေတယ်နန်းထောင်တဲ့အချိန်ခါမှာသောတာဒွါရဝိจิစိတ်အစဉ်ကြီးလည်းဖြစ်တယ်အဲ့ဒီသောတာဒွါရဝိจิစိတ်အစဉ်နဲ့နောက်ထပ်ဒီတရားရဲ့အ내အတိတ်တွေကိုတတ်သိနားလည်နေတဲ့မနောဓာရိကဇောဝိจิစိတ်အစဉ်ကြီးလည်းဖြစ်ပေါ်သွားကြပါတယ်အဲ့ဒီဖြစ်ပေါ်သွားတဲ့စိတ်အစဉ်ကြီးမှာနံပါတ်1ပိဿဒွါရဝဇံခေါ်တဲ့အတန်ကိုဆင်ញင်တဲ့စိတ်နံပါတ်2သောတာဝိညာဉ်ခေါ်တဲ့အတန်ကိုသိတဲ့စိတ်နံပါတ်3သံပတိဆိုင်လို့ခေါ်ဆိုအပ်တဲ့အတန်ကိုအာယုံကိုလက်ခံတဲ့စိတ်နံပါတ်4သံတိရဏလို့ခေါ်ဆိုအပ်တဲ့အတန်ကိုစူးစမ်းဆင်ញင်တဲ့စိတ်နံပါတ်5ဝုထောလို့ခေါ်ဆိုအပ်တဲ့အတန်ကိုဆုံးဖြတ်ချက်ချတဲ့စိတ်ပြီးတော့ဇော9ကြိမ်စွဲတယ်ဇော9ကြိမ်စွဲပြီးတော့ဇောကအရှင်ကောင်းနေတယ်အရှင်ကောင်းတာကဘုန်းကြီးကလည်းတရားဟောကောင်းလို့လည်းတူပါတယ်နော်အဲ့ဒါတရားပေါ်မှာတော်တော်လေးသဘောကျပြီးတော့တခါလေစိတ်တွေကစူးစိုက်နေလိုက်တဲ့အခါကျတော့ပြုံးနဲ့မရနိုင်တဲ့အခါကျတော့ဇောကာမဇောတို့ရဲ့သဘောကလည်း9ကြိမ်နဲ့ပုံပြီးဇောလို့ကမရတရားကလည်းအရှင်ကောင်းနေတော့အတန်ကလည်းနားထောင်နေသေးတော့နောက်ထပ်ဆက်ပြီးတော့2ကြိမ်လောက်ဖြစ်နေတယ်အဲ့ဒီဖြစ်တာကတော့ဒရာယုံလို့ခေါ်ပါတယ်ဇောယူတဲ့အာယုံကိုပဲဆက်လက်ပြီးယူနေတဲ့ဝိဝေစိတ်တစ်မျိုးကိုဒရာယုံဆိုပြီးဒီလိုသတ်မှတ်တယ်အဲ့ဒီဒရာယုံက2ကြိမ်လောက်ဖြစ်ပြီးမှနောက်ထပ်ဘဝင်ကြတယ်ဓမ္မတာကတော့ဇောပြီးရင်သူကဘဝင်ကြရုံဓမ္မတာပဲသို့တော့အာယုံကသိထင်ရှားနေတဲ့အတွက်ကြောင့်ဒရာယုံ2ကြိမ်လောက်ကြတယ်ဆိုကြတယ်အဲ့ဒီပြီးတော့မှဘဝင်နေများစွာကြပြီးတော့မှနောက်ထပ်ဒီဘုန်းကြီးကဗာတရားကိုဟောနေတယ်ခုရုပ်ကြောင်းကိုဟောတယ်ခုနာမ်ကြောင်းကိုဟောတယ်ခဏအကြောင်းကြီးဟောနေတယ်စသဖြင့်အတုံးခဲအကြောင်းတွေကိုဟောနေတယ်ပညာနဲ့ပရမတ်ကိုခွဲပြီးဟောနေတဲ့စသဖြင့်ဒီလိုခွဲခြားဝေဖန်ပြီးတတ်သိနားလည်တဲ့မနောဓာရိကဇောဝိတိစိတ်အစဉ်ကြီးဖြစ်ကြပါတယ်အဲ့ဒီမနောဓာရိကဇောဝိတိစိတ်အစဉ်ကြီးထဲမှာမနောဓာဝဇံက2ကြိမ်ဇောက9ကြိမ်ဖြစ်ပြီးတော့ခဏကတော့အရှင်အဝံကောင်းနေတဲ့ဒရာယုံက2ကြိမ်ဆက်ပြီးဖြစ်တယ်ဖြစ်ပြီးဘဝင်ရင်ချပြီးတော့အဲ့ဒီလိုမနောဓာရိကဇောဝိတိဘောင်းကဘယ်လောက်ဖြစ်တယ်လဲဆိုတော့အကျဉ်းအများကြီးဖြစ်တယ်အကျဉ်းအများကြီးဖြစ်ပါမှဒီဘုန်းကြီးဗာတရားတွေဟောနေတယ်ဆိုတာကိုနည်းနည်းလေးဆုံးဖြတ်ချက်ချနိုင်တဲ့စိတ်စေတသိက်တွေပေါ်လာတာပါအဲ့ဒီလိုအမှန်ကြားတဲ့အချိန်ခါလေးမှာဤကပိစ္ဆဒရဝဇံအတန်ကိုဆင်ញင်တဲ့စိတ်ဤကသောတာဝိညာဉ်အတန်ကိုကြားတဲ့စိတ်ဤကသံပတိဆိုင်အတန်ကိုလက်ခံတဲ့စိတ်ဤကသံတိရဏအတန်ကိုစုံစမ်းတဲ့စိတ်ဤကဝုထောအတန်ကိုဆုံးဖြတ်ချက်ချတဲ့စိတ်ဤကပထမသောဤကဒုတိယသောဤကတတိယသောဤကသရုဒ္ဓသောဤကပိဿမသောဤကသတ္တသောဤကသတ္တမသောဤကပထမဒရာယုဤကဒုတိယဒရာယုစသည်ဖြင့်စိတ်အစဉ်လေးတွေတစ်ခုပြီးတစ်ခုဖြစ်ပေါ်သွားတယ်ဖြစ်ပေါ်သွားတဲ့စိတ်အစဉ်တွေကိုဤကပိဿဒရဝဇ္ဇဤကသောတာဝိညာဉ်စသည်ဖြင့်ခွဲခြားစိတ်ကြံပြီးတော့မသိရဘူးဆိုရင်နံတန်တတိအစဉ်အတအတုံးခဲကြီးမပြုတ်ခွဲနိုင်သေးဘူးတန်တတိပညာဖုံးနေသေးတယ်တန်တတိပညာဖုံးနေသေးရင်ဒီပုဂ္ဂိုလ်ဒီဝိပဿနာဘယ်လိုပဲပွားနေနေသူကပညာကိုပွားနေတဲ့ပုဂ္ဂိုလ်ပဲပရမတ္ထသစ္စာနဲ့လည်းမရောက်သေးဘူးဒီလောက်ဤကမြေသဒရဝဇ္ဇဤကသောတာဝိညာဉ်စသည်ဖြင့်ဒီလိုတစ်လုံးစီစိတ်ကလေးတွေကိုခွဲခြားစိတ်ဖြာပြီးသိုံနဲ့လုံလောက်ပြီလားလို့မေးတော့မလုံလောက်သေးဘူးစိတ်တဲ့ခန္ဓာတစ်ခုတစ်ခုအတွင်းမှာစိတ်နဲ့စေတသိက်ဆိုတာအမြဲတမ်းရှင်တွဲပြီးဖြစ်ပါတယ်ဥပမာသောတာဝိညာဉ်အခိုက်မှာဆိုရင်ဒီသောတာဝိညာဉ်နဲ့တကွစိတ်စေတသိက်ရှစ်လုံးဖြစ်ပါတယ်သောတာဝိညာဉ်ခေါ်တဲ့အတိစိတ်အတန်တိတဲ့စိတ်ကတစ်ခုဖတ်တာဝေဒနာပညာစေရနာဧကဂတသီတမနတိကာရလို့ခေါ်ဆိုအပ်တဲ့စိတ်တိုင်းနဲ့အမြဲတမ်းရှင်တွဲပြီးဖြစ်ပေါ်နေတဲ့သဗ္ဗစိတ်တသန္နစတိက9လုံးပေါင်းလိုက်တော့10လုံးစိတ်စတိ10လုံးပေါင်းစပ်ပါမှဒါစိတ်တက္ကနာတစ်ခုဖြစ်နိုင်တဲ့စွမ်းအားရှိတယ်။ဇောစိတ်တက္ကနာကိုကြည့်နိုင်မှဆိုရင်တရားတော်ကိုအာရုံယူပြီးကုသိုလ်ဇောဝိကြီးတွေများဖြစ်နေကြမယ်ဆိုရင်တော့စိတ်စတိ34လုံးလောက်အထိရှိတတ်ပါတယ်။
ဘုရားရှင်ဟောကြားပြတာအဆုံးဆုံးမှတော်မူတဲ့တရားတော်တွေကိုနာကြားမှရရှိတဲ့အတွက်စိတ်ထဲမှာကြီးညိုမြတ်လို့တဲ့တရားတရားတွေဖြစ်စံဖြစ်နေရင်တော့စိတ်စိတ်တွေ34လုံးတော့ရှိတယ်ဟုတ်ပါဒီဘုန်းကြီးကတော်တော်လူဝါတဲ့ဘုန်းကြီးကသူမြတ်တရားတွေဘာမဟုတ်တရားတွေလျှောက်ပြောနေသူတယောက်တည်းမှန်တယ်ထင်နေတယ်ဘာညာစနေတယ်ဒီလိုဝေဘာရင်ကမှလုပ်နေခဲ့မယ်ဆိုရင်တော့အဲ့ဒီဇောတွေကကုသိုလ်ဆောင်မှုဖြစ်တော့မဖြစ်ပဲအကုသိုလ်ဇောတွေဖြစ်တော့မယ်အကုသိုလ်ဇောဖြစ်ရင်တော့သူ့မှာသူဖြစ်တဲ့အကုသိုလ်အားလျော်စွာစိတ်စိတ်အရေးအတွက်တွေလည်းအမျိုးမျိုးတော့ဝက်ပြသွားမှာပဲဒီလိုပြောလို့တဲ့အဓိပ္ပာယ်ကအဲ့ဒီစိတ်တဲ့ခဏတစ်ခုအတွင်းမှာ34လုံးရှိနေတယ်ဤကဘဒ္ဒဤကဝေဒနာဤကပညာဤကစေတနာစသည်ဖြင့်ခွဲခြားစိတ်ပြပြီးတစ်လုံးစီတစ်လုံးစီမသိကြဘူးဆိုရင်နာအပေါင်းအစုအတုံးအခက်မပြောသေးဘူးသမုဟပညာမကွာသေးဘူးပညာမကွာသေးဘူးသမုဟပညာမကွာသေးဘူးပညာနေမှာပဲရှိနေသေးတယ်ပရမတ္ထသစ္စာဉာဏ်ကိုမရောက်သေးဘူးသို့တော့ဤကအတိစိတ်ဤကဘဂ္ဂဤကဝေဒနာဤကပညာဤကစေတနာဤကဝိညာဉ်စသည်ဖြင့်တစ်လုံးစီတစ်လုံးစီခွဲခြားစိတ်ဖြာပြီးရှုပွားသုံးသပ်နိုင်ပြီးဆိုရင်တော့နာအဘုတ်အစုအကျုံးအခက်ကြီးပြုတ်ွက်သွားပြီပရမတ္ထသစ္စာဉာဏ်ကိုစတင်တော့ရောက်ရှိပြီဖြစ်ပါတယ်သို့သောနောက်လုပ်ငန်းကိစ္စတစ်ခုဖြစ်တဲ့ခဏတစ်မျိုးရှိနေသေးတယ်အဲ့ခဏကကိစ္စခဏကိစ္စကဏ္ဍကအဲ့ဒီမှာအတိစိတ်ကဘာလုပ်ငန်းကိစ္စလုပ်တယ်ဖသကဘာလုပ်ငန်းကိစ္စလုပ်တယ်ဝေဒနာကဘာလုပ်ငန်းကိစ္စလုပ်တယ်ဉာဏ်ကဘာလုပ်ငန်းကိစ္စလုပ်တယ်စေတနာကဘာလုပ်ငန်းကိစ္စလုပ်တယ်စသည်ဖြင့်စိတ်တည်းတွေမှာဆံရလုပ်ငန်းကိစ္စရကလေးတွေရှိကြပါတယ်ဥပမာအတိစိတ်ကပုဗ္ဗေကမအရတ္တအာယုံကိုလှမ်းပြီးအာယုံယူတဲ့အပိုင်းမှာသူကခေါင်းဆောင်မယ်ရှိရနေသူကဥဆောင်ပြီးသွားလိုက်ရင်နောက်လက်ကြီးက34လုံးတတိရင်းကပ်ပြီးပါသွားတယ်သူကဥမဆောင်မှုခေါင်းဆောင်နေတယ်နောက်လိုက်ကြီးကလည်းရှောင်းပဲဖြစ်ကုန်တော့သိမလားခြင်းတော့သူကဥဆောင်ပြီးတက်ကြွတဲ့ရှည်တန်းကနေခေါင်းဆောင်သွားလိုက်မယ်ဆိုလို့ရှိရင်နောက်လိုက်ကြီးကတတိကြီးကပ်ပြီးသူ့နောက်ကကပ်ပါသွားကြတယ်ဒါကြောင့်ပုဗ္ဗေကမရတ္တရှည်သွန်းခေါင်းဆောင်ပြုလို့ခြင်းဆိုတဲ့လုပ်ငန်းကိစ္စကိုဒီစိတ်ဓာတ်ကဆောင်ရွက်ပြီးတယ်ဘယ်နဲ့တော့ဒီကကြီးမာလာမှာအင်းဒီမိသားစုမှာဥဆောင်နေတဲ့အမျိုးသားကဘာသာရေးဘက်မှာတက်ကြွတဲ့လမ်းတို့တော့တရားအထုတ်မယ်ဆိုရင်ရောက်မှလာနိုင်ဘူးလားသူကကပ်ဖက်လုပ်ပြီးဟိုတော့တောက်လိုက်ဒီတော့တောက်လိုက်လုပ်နေရင်တော့ဖြစ်ပါဦးမလားမဖြစ်တော့ဘူးဟုတ်တယ်မလားနည်းနည်းနဲ့စဉ်းစားကြည့်ဝစီကောင်းဆောင်ဆိုတယ်မလို့အပ်ဘူးလားလိုအပ်တယ်နောက်တစ်ခုဖတ်တာကသင်္ကတ္တနာရတ္တအာယုန်နဲ့အတိတ်ကိုဆက်သွယ်ပေးတဲ့လုပ်ငန်းလုပ်ရတယ်ဒါလေးကိုကြောင်းမှာဘုန်းကြီးကတရားဟောမှာသွားကြအောင်ဒီလိုဆက်သွယ်ပေးတဲ့အဆက်သွယ်လေးတော့မလိုဘူးလားလိုအပ်တယ်ဖတ်တာကဒီအာယုန်နဲ့အတိတ်ကိုသူကဆက်ပေးတာဝေဒနာကအာယုန်ရဲ့အရာကိုခံစားတာဟာတရားနားထောင်ကောင်းတယ်အတိညာတိုးတက်တဲ့စသဖြင့်ဓာမျိုးခံစားမှုလုပ်ငန်းကိုသူကပြဆောင်ပေးတယ်။ဉာဏ်ကမှတ်သားတယ်ဘာတွေဟောတယ်တွဲလိုက်ပြီးမှတ်ဟုတ်တယ်မဒီတော့ဆိုင်ရလုပ်ငန်းကိစ္စရလေးတွေကိုဒီပရမတ္ထဓာတ်တွေကဂျိုင်းတူရွတ်ဆောင်ပေးကြတာဖြစ်တယ်။အဲဒီရွတ်ဆောင်ပေးတဲ့လုပ်ငန်းကိစ္စတွေကိုဤကအတိစိတ်ရဲ့လုပ်ငန်းကိစ္စဤကဘဂ္ဂရဲ့လုပ်ငန်းကိစ္စဤကဝေဒနာရဲ့လုပ်ငန်းကိစ္စဤကပညာရဲ့လုပ်ငန်းကိစ္စစသည်ဖြင့်ခွဲပြားစိတ်ပြပြီးမတိခဲ့ဘူးဆိုရင်လည်းကိစ္စကဏအတုံးအခက်မပြောဘူးကိစ္စကဏအတုံးအခက်ပြောအောင်လက္ခဏာရတ္တပစ္စုပ္ပန်ပရထဏီအဖြစ်ဒီနတ်တရားတွေကိုလည်းရှုပွားသိသိရမယ်လို့ဒီလိုကျမ်းဂန်များကဖော်ပြထားပါတယ်ဒါကအရှုခံအာယုံဘက်မှာပရမတ္ထသစ္စာနယ်ဘက်သို့ဆက်အောင်ရှုပွားသုံးသပ်ပုံနည်းစနစ်ဖြစ်ပါတယ်သို့သောအရှုကအာယုံဘက်မှာဗန္တတိကဏသမုဟကဏကိစ္စကဏဆိုတဲ့ကဏအတုံးခဲ၃မျိုးရှိသလိုရှုတတ်တဲ့ဉာဏ်အာယုံယူတတ်တဲ့ဉာဏ်တနည်းပြောရင်တော့အာယုံယူပြီးရှုပွားသုံးသပ်နေတဲ့ဝိပဿနာဉာဏ်ဘက်မှာလည်းကဏ၃မျိုးရှိနေပါတယ်ဥပမာခုဤကဖတ်တာဤကဝေဒနာဤကပညာဤကစေတနာဤကဝိညာဉ်စသည်ဖြင့်ဖွင့်ပြစိတ်ပြပြီးသိအောင်ရှုပွားသုံးသပ်နေတဲ့ဝိပဿနာဇောဝိจิစိတ်အစဉ်ဆိုတာရှိတယ်။အဲဒီဇောဝိจิကမနောဒရဝဇ္ဇကတစ်ကြိမ်ဇော9ကြိမ်အနေနဲ့များသောအဖြစ်စောတတ်ပါတယ်။
သို့တော့နုနယ်နေတဲ့ဝိပဿနာနယ်ပယ်မှာသူတို့ကဝိပဿနာနယ်မှာတည်ရှိနေတယ်မယ်ဆိုရင်တော့တရားယုံပြနိုင်ခွင့်ရှိတယ်ဆိုရင်ဘုရားရှင်လည်းဝိဝင်းပါဠိတော်မှာဟောကြားထားတော်မူခဲ့ပါတယ်။ဒါကြောင့်ပဋ္ဌာန်းဒေသနာတော်မှာလည်းဟောကြားထားတော်မူခဲ့ပါတယ်။ဒါကြောင့်တရားယုံပြနိုင်တဲ့ကြမယ်။အဲဒီလိုရှုပတ်သုံးသပ်တတ်တဲ့ဝိပဿနာဇောဝိထိဘက်မှာဤကမနောဒရဝဇ္ဇဤကပရမေဇောဤကဒုတိယဇောဤကတတိယဇောဤကသတုဒ္ဒဇောဤကပိသမဇောဤကသတ္တဇောဤကတတ္တမဇောဤကပရမဒရာယောဤကဒုတိယဒရာယောစသည်ဖြင့်ဒီလို